မော်မြို့နယ်စီမံအနေနဲ့အခွန်ငွေတွေတစ်နှစ်ထက်တစ်နှစ်ပိုမိုတိုးကောက်ခံနေပေမဲ့တည်တည်တသာပြောင်းလဲတိုးတက်လာတာမတွေ့ရသလိုပြည်သူတွေကိုဝန်ဆောင်မှုပေးဖို့များစွာလိုအပ်နေတယ်လို့ဝေဖန်မှုတွေရှိနေပါတယ်ဒီသတင်းကိုအောင်ကိုလက်ကပြပုတ်ထားပါရရှင်မော်မမျိုးနယ်စီမံတရားရေးအဖွဲ့ကနေဘန္နာနှစ်အလိုက်အခွန်တိုးတက်ကောက်ခံရရှိရေးကိုယာရကကောက်ခံနေပါတယ်အခုဘန္နာနှစ်မှာလဲသတ်မှတ်ယာရချက်ချက်သိန်းပေါင်း 28,000 ကျော်ထက်သိန်းပေါင်း 5,600 လောက်ပုံမူကောက်ခံရရှိဖို့မျှော်လင့်ထားပါတယ်စီမံကကောက်ခံတဲ့အခွန်တွေထဲမှာအခွင့်ရေးလိုင်စင်ဖြစ်တဲ့တသက်လိုင်စင်ဂရုလိုင်စင်စတာတွေကနေရရှိတာကအများဆုံးဖြစ်တယ်လို့ဆိုပါတယ်ဒီနေ့ကတော့တိုင်းဒေသကြီးအစိုးရရဲ့ဟိုခွင့်ပြုချက်နဲ့ပဲဒီဟာလေးလံရှင်းပြိုင်စနစ်လုပ်လိုက်တော့ထင်တာတဲ့ပို့ပြီးတော့ပို့ဆွဲကြတာပေါ့နော်ပို့ဆွဲတဲ့အခါမှာမမျိုးလင်းမင်းနဲ့လီလန်ဈေးတွေကပို့ရလာတယ်သိန်းပေါင်း 12,000 ကျော်လောက်သူကဒီအခွင့်ရေးလိုင်စင်ကနေပြီးတော့ရတာပေါ့ကျန်တာတော့ဒီကရုလိုင်စင်တို့ဘာလို့လဲသိန်းပေါင်းအများကြီးရပါတယ်အဲ့ဒါတွေနဲ့ပဲသူကဟိုစီမျိုးရင်စီမံသားရည်လိုအပ်ချက်အလုံးကိုသူကဖွဲ့ဝေပြီးတော့ဘတ်ဂျက်ရတာချင်းနဲ့ဆောင်ရွက်သွားတာဖြစ်ပါတယ်လက်ရှိကောက်ခံနေတာကပစ္စည်းခွန်ဘိန်းခွန်လုပ်ငန်းလိုင်စင်အခွင့်အရေးလိုင်စင်စတဲ့ခေါင်းစဉ်ကြီး9ခုအောက်ကခေါင်းစဉ်ငယ်55မျိုးကိုကောက်ခံနေတာဖြစ်ပါတယ်။ဒါပေမဲ့ရငွေ3ငွေတွေနဲ့ပတ်သက်ပြီးပြည်သူတွေကိုပွင့်လင်းမြင်သာမှုရှိရှိအသိပေးရှင်းလင်းတာမျိုးမရှိပါဘူး။အခွန်ငွေတွေနှစ်စဉ်တိုးကောက်နေပေမဲ့ပြည်သူကိုဝန်ဆောင်မှုပေးရမှာတော့လိုအပ်ချက်တွေရှိနေဆဲဖြစ်ပါတယ်။ဝင်ကတိုးပေါက်တာတဲ့ဆိုင်သူတို့ဘက်ကနေပြီးတော့ပြည်သူတွေအတွက်လိုအပ်ချက်ကိုပုံမှန်သူတို့ကောက်တဲ့အခွင့်တန်ဖိုးနဲ့ညီများရဲ့လိုအပ်ချက်ကိုရင်ဆုံးလုပ်ပေးတယ်။လုပ်ပေးတဲ့ပြီမှာပြည်သူတွေလက်ခံလာပြီဆိုမှအခွင့်တိုးပေါက်လာရင်တော့ဘာပြဿနာမှရှိမှာမဟုတ်ဘူး။အဲ့လိုမျိုးတိုးရင်ဆုံးလုပ်ပြပေးရမယ်။စီပင်ဘက်ကနေပြီးတော့စီပင်ဘက်ကနေလုပ်ပြပေးပြီးမှတိုးပေါက်တာမျိုးဆိုရင်ပြည်သူကလက်ခံမှာမရှိရှိရနဲ့လည်းထည့်ကြမှာမဟုတ်ဘူး။အဲ့လိုတော့မြင်ပါတယ်။မော်မြုပ်ကံပြည်သူတွေအနေနဲ့မှိုက်သိမ်းကိစ္စမှာတော့တာမန်ကိစ္စတွေထက်ကျဉ်းတတ်မှုရှိပြီးရေမြောင်းစနစ်ရေပေးဝေရေးစနစ်မှာတော့ကျဉ်းတဲ့အားရမှုနည်းနေပါသေးတယ်။လက်ရှိနေထားရစီပင်တရားရေးအပေါ်တိုင်းဒေသကြီးအစိုးရရဲ့လွှတ်မှုမှုကများနေသလိုဥပဒေရဲ့အားနည်းချက်တွေလည်းရှိနေတယ်လို့ရပ်ဖက်ဖွဲ့စည်းတွေကလေ့လာသုံးသပ်ထားပါတယ်။စီပင်အနေနဲ့ကတော့ဒီမြို့နယ်ကော်မတီတွေကတော့သူတို့အားရှိသလောက်တော့သူတို့လုပ်နေတာပဲ။ဒါမှမဟုတ်ဆိုးဆိုးပြောတဲ့ဒီတိုင်းဒေသအစိုးရကဟိုဝင်ရောက်ဆက်ဖက်မှုဟိုအတန်ငယ်များနေလို့ကျွန်တော်တို့မြင်တယ်။ဟိုတချို့ကိစ္စတွေမှာစီပင်ကသူ့ဟာသူဒီပါမစ်ဟိုပေးပိုင်ခွင့်ရှိရမယ့်ဟာတွေတော့မှတန်းတီးသားခွင့်ပြုချက်နဲ့ပေးနေရတာမျိုးတွေကိုရှိနေတယ်ပေါ့ဒီမျိုးထဲမှာတော့ဟိုဒီအမိုက်စနစ်ကတော့ဒါအမိုက်ကားတွေလည်းတိုးချဲ့ထားတဲ့အတွက်ကြောင့်မလို့အမိုက်တော့နည်းနည်းတော့ကျွန်တော်တို့လူလူကတော့ကျင်းတတ်မှုတော့ရတယ်ဒါပေမဲ့လည်းရေမြောင်းနဲ့ရေပေးဝေးစနစ်မှာတော့လူတွေကတော်တော်လေးဝေဖန်တော့ရှိပါသေးတယ်ဗျာဟုတ်ပြည်သူတွေပေးဆောင်နေရတဲ့အခွန်နှုန်းသားတွေဟာဝန်ထုတ်ဝန်မှုမဖြစ်စေပဲမတိမတာပေးရတာမျိုးဖြစ်ရပြီးအခွန်ဆောင်ရမှာပြည်သူတွေပူပေါင်းပါဝင်လာအောင်လှုပ်ဆောင်တင်တယ်လို့စီမံဘဏ္ဍာဝန်ကြီးဌာနပြောင်စုဒုဝန်ကြီးရဲ့ပြီးခဲ့တဲ့ရက်ပိုင်းကမောဟခီးစင်မှာပြောဆိုခဲ့ပါသေးတယ်။သခိုင်းတိုင်းစီပင်တရားရေးဥပဒေနဲ့ပတ်သက်ပြီးလွတ်တော်စီပင်အရဖက်အဖွဲ့အစည်းတွေတတိပညာရှင်တွေနဲ့တိုင်ပင်ပြီးမကြခင်ကျင်းပမဲ့အတိုင်းဒေသကြီးလွတ်တော်မှာဥပဒေပြင်ဆင်တဲ့ဥပဒေမူကြမ်းကိုတင်သွင်းနိုင်ဖို့လဲလှုပ်ဆောင်နေတယ်လို့သိရပါတယ်။ကျွန်တော်အောင်ကိုလပါ